အဲ့တော့ကိုဗစ်ယောဂါဖြစ်ပြီးဆိုလို့ရှိရင်ကိုဗစ်ယောဂါကိုမဖြစ်အောင်ကာကွယ်တဲ့နည်းတွေကကျွန်တော်ခုနပြောခဲ့သလိုမျိုးပဲတေချာမတ်စ်တွေပါတက်ပါပေါ့နော်ဒီလက်သောရမယ့်နီလန်းတွေလက်ဆေးတာတို့မတ်စ်တက်တာတို့ဖေးရှီတက်တာတွေဒါတွေကမှအမှန်ဖြစ်ပါတယ်အဲ့တော့ဒီအင်တာနက်စာမျက်နှာတွေမှာပြန့်နှံ့နေတဲ့ကြက်ဥစားပါဗီတာမင် D တို့ဗီတာမင် C တို့ Zinc တို့တောက်ပါစတာတွေကတကယ်တော့ကိုဗစ်ကိုကာကွယ်နိုင်တဲ့နီလန်းဆိုရင်အဲ့ဒါတွေကမှားပါတယ်ကိုဗစ်ကိုဒီလိုနည်းတွေနဲ့မကာကွယ်ပါဘူးဒါတွေကအကျိုးမရှိဘူးလားဆိုတော့မဟုတ်ဘူးအကျိုးရှိတယ်ဒါပေမဲ့ကိုဗစ်ကိုကာကွယ်တယ်လို့ယူဆမှားပါတယ်ဒါကြီးကိုစားလိုက်လို့ကျွန်တော်တို့ကြက်ဥတွေအများကြီးစားလိုက်လို့ကိုဗစ်မဖြစ်တော့ဘူးဆိုလို့ရှင်အဲ့လူကတကယ်ကိုကိုဗစ်မဖြစ်ဘူးဆိုပြီးတော့ပေါ်ဆသွားတဲ့အခါမှာတကယ်ကိုဗစ်ဖြစ်သွားပါလိမ့်မယ်အန္တရာယ်ရှိပါတယ်အဲ့တော့အဲ့ယူဆမှားကြီးတွေဆွန့်လွတ်လိုက်ပါကျွန်တော်တို့ဒီအစိုးရကနေပြီးတော့တေချာကိုဗစ်နဲ့ပတ်သက်တဲ့အချက်အလက်အကြောင်းအရာတွေကိုတေချာသူတို့အင်တာနက်ဆာမျက်နှာတွေကနေပြီးတော့ဖြန့်ဝေနေတယ်တရားထဲမှာလည်းဆရာဝန်တွေကနေပြီးတော့လိုက်လံပြီးတော့ဒီကိုဗစ်နဲ့ပတ်သက်တဲ့အချက်လက်တွေကိုတေချာလိုက်ပြီးမျှဝေပေးနေပါတယ်။ဆရာဝန်တွေတက်သိနားလဲတဲ့ပညာရှင်တွေပြောတဲ့အချက်တွေကိုဦးစားပေးလေးစားလိုက်နာနားထောင်ပါ။နောက်တစ်ခုကကြတော့တချို့ကပြောတယ်အရက်ကကိုဗစ်ကိုကာကွယ်တယ်။ဒါမှားပါတယ်။အရက်နဲ့ကိုဗစ်နဲ့ဘာမှမဆိုင်ပါဘူး။အရက်ဝိုင်းထဲမှာကိုဗစ်ရှိနေတဲ့လူရှိလို့ရှင်တစ်ဝိုင်းလုံးကူးပါလိမ့်မယ်။အဲ့တော့ဖြစ်နိုင်မယ်ဆိုလို့ရှင်အဲ့လိုယူဆမှားတွေကိုစိတ်ထင်နဲ့လိုက်ပြီးတော့မလုပ်ပါနဲ့။နောက်တစ်ချက်ကကြတော့အယောင်ချုပ်ဆေးတွေနဲ့တခြားပိုးသတ်ဆေးတွေသုံးတာခြားပိုးသတ်ဆေးတွေဟိုကကျွန်တော်တို့တေချာဟို WHO ကနေအသိမှတ်ပြုထားတဲ့လက်ဆေးရည်တွေလက်ဆေးချယ်တွေရှိပါတယ်နောက်ပြီးတော့ပိုးသတ်ဆေးတွေရှိပါတယ်အဲ့လိုမဟုတ်ဘဲနဲ့ဘယ်ဟာမှမသိဝင်လာတဲ့เนาะတချို့ကတော့ပြောလိုက်မယ်နိုင်ငံခြားကဝင်လာတာအမေရိကန်မှာသုံးတယ်အင်္ဂလန်မှာသုံးတယ်ဒါတော့မျိုးမျိုးပြောပါလိမ့်မယ်ဒါတွေကိုယုံကြည်ပြီးတော့အလွယ်တကူမဝင်မသုံးပါနဲ့ဒီကောင်နေဒီကိုယ့်ရဲ့ခန္ဓာကိုယ်အတွက်ကျန်းမာရေးကိုတောင်ပို့ပြီးတော့ထိခိုက်စေပါတယ်ကိုဗစ်လည်းကာကွယ်ပေးနိုင်မှာမဟုတ်ပါဘူးယောဂါကိုဝယ်ယူတာနဲ့အတူတူပါပဲ